မြတ်ဝရီအကြောင်းလူပြောများကြပါလေလူပြောများဆိုလူအများကြီးပြောကြတာကိုဟွအဲ့ဒီလူအများကြီးတဲ့မှာအကျိုးစီးပွားတွေကလည်းပါတာပေါ့လေအာဏာရှင်နဲ့ပေါင်းပြီးစီးပွားရှာခြင်းသူတွေကတော့ဒေါ်လာရေးတပေါင်းစုတွေမြတ်ဝရီကိုရသွားမှာစိုးရင်ကြပါလေသို့တော်အာဏာရှင်နဲ့ပေါင်းရင်တခိုးစီသာသာလောက်နဲ့အလုတ်ဖြစ်နေသူတွေကတော့မြတ်ဝရီကိစ္စမှာအာဏာရှင်ဘက်ကနေသွေးတို့ဆန့်နေကြတာပါပဲဒီတော့လူလူထောက်ခံမှုလည်းမရှိတန်တမန်ရေးကလည်းလက်ငါးချောင်းတော့မပြည့်တဲ့နိုင်ငံတွေတော့ပဲရှိကြားဖြန့်လို့အခွန်အောက်တွေကလည်းအရင်လိုမျိုးမျိုးမြင့်မြင့်မရရတဲ့အခါမြတ်ဝရီပြန်ရရေးနိုင်ငံတော်အဆင့်ထိုးစစ်ကြီးကိုပုံဖော်ရတော့တာပေါ့ဒါပေမဲ့ကိုရီးမျိုးနီးတဝိုက်မှာမြောက်ဒီမျိုးကိုထိုးဖောက်ဝင်ရောက်နိုင်မှုကြိုးစားနေတဲ့နိုင်ငံတော်ဆင့်အောင်လျားမြည်ပေးထားတဲ့စစ်ကောင်းကြီးစစ်ကြောင်းတွေကိုကရင်လည်းနေပူပေါင်းစစ်ကြောင်းတွေကတားဆီးတိုက်ခိုက်နေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒါပြင်ထိုးဖောက်ဝင်ရလာတဲ့စစ်ကောင်းကြီးစစ်ကြောင်းတွေဟာအထိနာပြီးမြေပြင်နဲ့ဝင်ရင်ပြင်ရုံးမုံတွေကိုလုံခြုံသုံးပြူပြီးဒုစစ်ဆင်နေတာပါ။စစ်ကောင်းကြီးကကိုရီးအာရှလန်အောက်ဘူဒဲလန်ဟောင်းနဲ့ထိုးအကိုလန်တွေကိုသုံးပြူပြီးထိုးဖောက်ဝင်ရောက်နိုင်မှုကြိုးစားနေပါတယ်။တော်တော့တော့ဒီစစ်ကောင်စီအဲမြတ်ဝတီကိုပြန်လဲမထိန်ချုပ်ရေးမထိန်ချုပ်နိုင်ရေးပေါ့နော်အဲနောက်ပြီးတော့ဒီအာဆလန်ကြီးပြန်လဲမထိန်ချုပ်နိုင်ရေးတော့တော့ကျွန်တော်တို့အတဲတန်ဟောကာကွယ်နေမှာပဲအဲဒီသူတို့တက်တာလဲလမ်းကြောင်းတွေကတော့ဒီမြတ်ဝတီကနေဒီအာဆလန်အတိုင်းတက်ရင်တက်မယ်နောက်ပြီးတော့ဒီကျွန်တော်တို့လမ်းဟောင်းတလမ်းရှိမယ်ထုတ်ကိုကိုလမ်းရှိမယ်အဲ့ဒီလမ်းသုံးလမ်းကပေါ့တော့ဟိုလက်ရှိသူတို့အင်အားဖြည့်တာတွေတော့ကြာတိရတယ်အော်ရောနောက်ပြီးတော့ဒုံမြေပြင်ရောသူတို့ကတော့ဒီတအားထိုးစစ်စင်တာတွေရှိတယ်ပေါ့နော်နည်းနည်းမချင်းထိဆက်နေတဲ့အိမ်နေချင်းနဲ့လဲအကျိုးစီးပွားအမျက်ကရကျင်သေးပေမဲ့အောင်စရစစ်ကြောင်းလို့နာမည်တက်လိုက်တဲ့အခါကျတော့ဩညံနေလာတဲ့ပြက်လုံးတစ်ခုပါပဲလို့ကျွန်တော်ကထင်မြင်မိပါတယ်အဲလူလူထောက်ခံမှုရထားတဲ့တော်လည်းတပေါင်းစုတွေကိုထိုးစစ်ဆင်းနေတာကအတော့ကိုမိုက်မဲတာပါနိုင်ငံတော်ကာကွယ်ရေးဆိုတဲ့စကလုံးတွေကလည်းဟောင်းနှွမ်းပြီးတော့လူရအသွင်းမခံရတော့ပါဘူးတာလုံးနဲ့ဆစ်လက်နဲ့ပစ္စည်းတွေနဲ့ဆိုမြဝတီကိုပြန်ရမယ်လို့ထင်ထားတာကလည်းစစ်ပညာမှတက်သေးရလားလို့မေးခွန်းထုတ်เสียကြည့်ပါကရင်ပြည်နယ်မြောက်ရီကိုအောင်စရာစစ်စင်ရေးနဲ့အတူစစ်ကူလာတဲ့အာဏာသိမ်းစစ်ကောင်စီစစ်ကြောင်းကိုကရင်တော်လှန်ရေးပူးပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်မှုတွေအတွင်းဧပြီလ21ရက်နေ့မှာစစ်ကောင်စီရဲ့တန်ကြက်ကကားနဲ့စစ်တပ်နဲ့ကြီးတွေတင်ထားတဲ့အပေါ်စားရည်တွေကိုသိမ်းမိခဲ့ပါတယ်။သိမ်းမိတဲ့တန်ကြက်ကကားဟာရုရှားလုပ် BDM 2MS တန်ကြက်ကကင်းထောက်ရင်ဖြစ်ပြီးတော့1960ခုနှစ်တွေကထုတ်လုပ်ထားတာဖြစ်ကအခုရင်ကတော့အဆင့်မြင့်တင်မှုတွေလုပ်ထားတဲ့အမျိုးအစားလိုစစ်လက်နက်လေ့လာသူတက်တီကယ်ရက်ပတာကပြောပါတယ်။မြန်မာတွေကို BDM 2MS တန်ကြက်ကရှင်တွေကို2019လောက်မှာရုရှားကနေပို့ပေးခဲ့ပြီးစစ်တပ်အာဏာသိမ်းပြီးချိန်ပထမအဦးဆုံးလုပ်တဲ့2021ခုနှစ်တက်မတော်နေ့မှာစပြီးတော့စစ်ကောင်စီကထုတ်ပြခဲ့တယ်လို့သိရပါတယ်။တန်ကြက်ကရှင်အပြင် 0.5 စစ်တပ်ကြီးတက်ဆင်ထားတဲ့အင်းလိကျစ်လို့အမည်ရတဲ့စစ်သုံးယင်တစ်စီးနဲ့ရင်းပြစ်စစ်တပ်ကြီးတက်ဆင်ထားတဲ့တာတာစစ်သုံးယင်တစ်စီးကိုပြင်တော်လိုင်းပူပေါင်းတပ်တွေကသိမ်းမိထားတယ်လို့ကရင်အမျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူပရိုကလေဆေးက DPP ကိုအတည်ပြုပါတယ်။ညာရီဘက်ကိုစစ်ကူလာဖို့ခြေတက်လာတဲ့အောင်စရာစစ်ကြောင်းပေါ့နော်သူ့အခြေအနေကတော့တောင်ကြီးကနေတော့သူမကြော်နိုင်သေးဘူးဆိုတာတော့ကျွန်တော်တို့ပြောလို့ရပါတယ်ကျွန်တော်တို့တော်လည်းညာစုတွေဘက်ကရရှိလိုက်တဲ့ဟောတာပေါ့နော်ဒီကားလိုလက်နဲ့တို့ဘာလို့လဲကျွန်တော်တို့တွေ့မြင်ရမှာဖြစ်တယ်ဒါကိုလည်းကျွန်တော်တို့အတည်ပြုလို့ရပါတယ်လို့ပြောချင်ပါတယ်ဒါမှမဟုတ်လေဝင်လာကမှတောင်းညံသူဖြစ်မှမသိဖြစ်နေရတာကိုတချို့တွေကနားလေသွားကြပြီဗျ။ဒါကြောင့်လေအလံဖြူထောင်းနေထွက်ပြေးတယ်လက်နဲ့ချတယ်အဲ့ဒါလိုဖြစ်ကုန်ကြတာပဲ။ပြောရရင်အကျန့်ဖက်စစ်ကောင်းဆောင်တွေကလည်းကြောက်ရ။ဒေါ်လာရဲ့အင်အားစုတွေကိုလည်းကြောက်နေရတဲ့သူတွေပါပဲ။တမရဒာအမီတမရဒာအဖဆိုတဲ့ခစ်ထဲမှာအခွင့်အရေးရလို့များစစ်ပေါင်းပြီးဘေးအိတ်ထဲထိုးထည့်ဖို့ပဲ
ချောင်းလာကြသူတွေဆိုတော့တိုက်ရိုက်ခိုက်ရိုက်တွေကညံ့ဖြင့်သွားကြပြီဒီတော့ရင်ဆိုင်ပြီးတိုက်တဲ့အခါအရက်သားတွေကိုပြဿနာရှာကြတော့တာပါပဲစကိုင်းတိုင်းမြင်းမှုမြို့နယ်လက်ထုတ်တော်ကြေးရွာကိုစစ်ကောင်စီတပ်သားတွေကမေလ17ရက်နေ့မနက်အစောပိုင်း9နာရီလောက်မှဝင်ရောက်ခဲ့ပြီးပြစ်ခတ်တပ်ဖြတ်တာကြောင့်ရွာသား33ယောက်သေဆုံးခဲ့တာပါပြခတ်တပ်ဖြတ်မှုပြုလုပ်ပြီးပြီးချင်းမှာပဲစစ်ကောင်စီတပ်သားတွေဟာကြေးရွာတွေကပြန်ထွက်သွားပြီးအိမ်16လုံးကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။ပုံမူကြောင်ထဲမှာတိတ်ဆောင်သားတဲ့ပြည်သူတွေကိုပြစ်တတ်သွားတာ။32ယောက်အမျိုးသား32ယောက်မျိုးသမီး10ယောက်ပါတယ်။ဒဏ်ရာရက16ဦးရှိတယ်လို့သိရတယ်။အဲဒီဒဏ်ရာရက16ဦးတဲကနေပြီးတော့ပြင်းထန်တဲ့တယောက်ထပ်ပြီးတော့ကျွန်တော်တို့စေကူစားတဲ့အစီအမံစေဆောင်သွားတယ်လို့သိရတော့ပြည်သူ33ယောက်တုံးဆုံးသွားတယ်။ပုံမူကြောင်ကနှစ်ကျောင်းပေါ့ခင်ဗျ။ကြေးရွာအနောက်ကျောင်းထဲမှာ9လောင်းရှိတယ်။ရှိဝင်ကြောင်တိုက်တယ်မှာက28လောင်းပြတ်သွားတာခင်ဗျ။ဒီကအဲ့ဒါက6မျိုးနဲ့လိုက်ကြံကြည့်ပါမှာထိုင်ထားတဲ့အထိုင်ကနေပြီးတော့ဝင်လုသွားတယ်လူပြရတယ်ကြ။လူတက်တယ်မိရှို့တယ်လူရက်တယ်အဲ့လိုတို့တောင်းကျန်းသူအဆင့်နဲ့အဲ့ဒီအဆင့်တွေကိုအုပ်ချုပ်နေတဲ့အကြမ်းဖက်စစ်ခေါင်းဆောင်တွေပါပဲ။ရက်စက်ရန်ကားမှုတွေနဲ့ဆိုကြောက်ဒူးတုံသွားလိမ့်မယ်လို့ရှေးရိုးဆွဲအဟောင်းမြင့်အတွေးခေါ်ကိုဂုတိလက်မလွတ်သေးတဲ့အပြင်လူမျိုးစုံပြည်သူလူထုရဲ့ခေးခေမြင်ကြော်မှုအပေါ်အထင်သေးပြီးဇရဲလရဲကျိုးလွန်နေတာပါဒါတွေဟာကိုယ့်ရဲ့ကြမ်းနေသေးတဲ့အချိန်ကာလတွေနဲ့ထိုးဆက်အောင်ပါပါအဲ့ဒါသိဖို့လိုပါတယ်တက်တွင်းတော်မကအယက်သားပြည်သူပေါ်အကြောက်တရားနဲ့အုတ်ချုပ်မင်းမူလာတဲ့ခက်ကိုအမြစ်လန်းနေတဲ့ຫນွေဦးတော်လန်ရေးမှာပြည်သူလူထုတွေကအလေးသားနေတာကိုမိုက်မိုက်မဲမဲခြေဖြက်နေတာပါတရေမာတွေထုတ်မယ်မမှန်ကန်တဲ့ဆွတ်ဆွမ်းမှုတွေနဲ့တတ်မယ်ဖြတ်မယ်ဒေါ်လန်ရေးအင်အားစုတွေနဲ့လူထုအကြမ်းမှာတွေးခွဲမယ်ကျွန်တော်တို့ဘက်ကလည်းအာဏာရှင်တွေတွေးခွဲပစ်နိုင်မယ်အကွက်အကွင်းလေးရှိလာရင်တော့မမဟုတ်မှန်ပြောချင်တာမဟုတ်တဲ့မမှန်တဲ့အဲ့မဟုတ်မှန်တည်င်းတွေကိုချက်ချင်းလက်ငင်းပြည့်သွင်းလိုက်တော့မှာပဲအခွန်ကောက်ခံရငွေများတဲ့စကိုင်းနဲ့မကွေးတိုင်းကမြို့နယ်တွေမှာငွေကြေးနဲ့လုံပန်ခွင့်အကျိုးစီးပွားရေးရာထွန်းတိုင်မှုပြဿနာတွေအများဆုံးဖြစ်ခဲ့ပြီးအမျိုးသားညီညွတ်ရေးအစိုးရကအချိန်နဲ့တပြေးညီမဖြေရှင်းနိုင်ခဲ့တာကြောင့်ဝေဖန်မှုတွေဇက်တိုက်ဖြစ်ပေါ်ခဲ့တာပါလနကိုင်တော်လည်စတင်ခဲ့တဲ့2021ဒီဇင်ဘာလကစပြီးစကိုင်းတိုင်းကလနကိုင်အစုဖွဲ့တွေကြားအပြန်အလှန်ပြစ်ခတ်ဖမ်းဆီးတာတွေကြောင့်အသက်ဆုံးရှုံးရတဲ့အထိပြဿနာတွေကြီးထွားခဲ့ပြီးနောက်ပိုင်းမှာလည်းအလားတူပြဿနာတွေမကြမကြာဖြစ်ပေါ်ခဲ့တာပါပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပါလာဖတို့အကြားရှင်းလင်းတဲ့အာဏာခွဲဝေတဲ့ပုံစံတစ်ခုမတည်ဆောက်နိုင်ခဲ့တာကပြဿနာတွေကိုမထိန်းချုပ်နိုင်ခဲ့တဲ့အကြောင်းရင်းဖြစ်ခဲ့ပါတယ်ပြဿနာကတော့အံကောက်လို့ရတဲ့နေရာတွေမှာပြဿနာပိုးရှိတာပိုများတာ။ဂျာခိုင်တို့ချိုးစားရပြီးပေါင်းသူကိုအံအံွေကိုလျှော့ပြတာလို့အဲ့ဒီပြဿနာတွေကလည်းနေရာတိုင်းလုံးလုံးမှာကြားနေရတဲ့ကျုံနေရတယ်။မကွေးတိုင်းထဲမှာပခုတ်ခရိုင်၊ကံကောက်ခရိုင်တို့ကတော့လက်နက်ကင်တော်လန်တာလဲစောတယ်။ခွန်နဲ့ပတ်သက်လို့ကြတော့လက်ခုတ်ခရိုင်ကတော့ရင်းနဲ့လက်ရက်တွန်းရှိတယ်။ကံကောက်ခရိုင်ကတော့ကျွန်တော်သေဝါအခုလိုက်တာရှိတယ်ဆိုတော့ကျတော့အဲ့ဒီနေရာတွေမှာတော့ပြဿနာများတယ်ပေါ့။ပြန်တဲ့နေရာတွေမှာတော့ခွန်လည်းပြောရင်တော့ခေါင်းဆောင်လို့ရှင်တဲ့ပြဿနာလောက်ပဲရှိတာပေါ့။နေရာအခွင့်အရေးနဲ့ဒေသဆိုင်ရာရပောက်ရလန်းတွေဟာကိုယ့်ရဲ့ဖြတ်သန်းမှုတွေကိုအမြဲတမ်းသွေးလိုစမ်းတတ်ပါတယ်လူတဦးတယောက်အဲ့ဒီလူတူးတယောက်ရဲ့သူ့ဒေသအပေါ်အမျိုးအမြင်နဲ့တိဆောက်ရတာဟာအရန်ကိုခက်ခဲလုံးခဲ့မှာပါဖြည့်ဆည်းလိုက်မယ်ဆိုရင်တော့နာယူတွေမှာစက္ကန့်တန်ကလေးရှိရင်ပဲလုံလောက်နေပါပြီဒီနေ့ခေတ်ကပြည်သူကိုမျက်နှာမှုပြီးရင်ဘက်ရင်ဘက်ချင်းထူမှတ်ကြအမှာပါဒီလိုမဟုတ်ဘဲပြည်သူရင်ဘက်ကိုလည်းတနက်နဲ့ချိန်ထားနောက်အဖွဲ့တွေကလည်းပခုံးတစ်ဖက်ပေါ်တက်ရက်နောက်လာတဲ့မောင်ပလဲကခေါင်းပေါ်တက်ကဲနေမယ်ဆိုရင်တော့အခုကြရှုံးနေရတဲ့အကြမ်းဖက်စစ်ကောင်စီအာဏာရှင်အုပ်စုကိုပဲသင်ငန်းစာယူသင့်ပါတယ်ခင်ဗျာ
2023ခုနှစ်အတွင်း NUG ထင်းချုံနယ်မြေ42မြို့နယ်တွေကအခုကောက်ခံရရှိငွေ American Dollar 22တန်းကျော်အထိရှိခဲ့ပြီး80ရာခိုင်နှုန်းကိုသက်ဆိုင်ရာမြို့နယ်တွေမှာသုံးစွဲဖို့ NUG ကတရိုက်ပြန်ချပေးခဲ့ပြီး20ရာခိုင်နှုန်းကိုသာဗဟိုကလက်ခံရယူခဲ့တယ်လို့ NUG ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကဧပြီ30ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ်စကိုင်းတိုင်းမှာကုန်စည်လမ်းကြောင်းတွေကိုဂိတ်ဖွင့်အခွန်ကောက်ခံတာတစ်ကုံကူးရာတွေကနေဒေသရင်းကာကွယ်အဖွဲ့တွေကအဓိကဝင်ငွေရှာဖွေခဲ့ကြပြီးမြေပြင်မှာနေမြေလူကြတာတွေကြောင့်မကျေလည်မှုတွေဟာတစားစားကြီးထွားလာတာဖြစ်ပါတယ်။ဘာသုံးလုံးပြဿနာတွေကပြစ်ထားတာကြာပြီပေါ့ဗျာမဖြေရှင်းမဲနဲ့ပေါ့။ဒါမှမဟုတ်လို့ရှင်ဖြေရှင်းတော်လည်းပဲထိထိရောက်ရောက်ဖြစ်မလာတာပေါ့။တော်လန်ရေးထဲမှာတော့တော်တော်လှိုက်ရှားနေတဲ့ပြဿနာတွေလို့ပြောလို့ရပါတယ်။ဆိုတော့ဖြေရှင်းမယ်ဆိုရင်လည်းတစ်နှစ်မကြာဘူးဗျာ။ဝန်ထမ်းမက်ကနီဇင်ကောင်းကောင်းတိဆောက်ပြီးတော့ဖြေရှင်းမယ်ဆိုရင်လည်းနှီးမှန်မယ်ဆိုရင်မြန်မြန်ဆန်ဆန်ဖြည့်ရှင်းနိုင်မဲ့ပြဿနာတွေလို့မြင်တယ်မဖြည့်ရှင်းနိုင်မှုဆိုရင်လည်းနောက်တစ်နှစ်အတော်တွင်းမှာကိုစိုးဝါးစွာပုံရိပ်ထိခိုက်ပြီးတဲ့အခါကျတော့တော်လန်ရဲ့အချိန်အဟုန်ကိုအများကြီးအနောက်ရှက်ပြုတ်နိုင်တဲ့ပြဿနာတွေဖြစ်တယ်လို့မြင်ပါတယ်